လူဆိုတာဆုံးပြီးလို့ရှင်စကားတပြောပြောနဲ့အချိန်ဖြုန်းရတယ်လीစကားတပြောပြောအရေးကြီးတဲ့စကားလားလို့ဆိုအရေးကြီးတဲ့စကားလည်းမဟုတ်ဘူးခုပြောဒီပြောနဲ့အချိန်ကုန်သွားတတ်ကြတယ်ဖတ်တာရာမလို့ခေါ်တယ်စကားပြောပေါ်ပြောပဲလိုက်ရှာပြီးတော့စကားလိုက်ပြောနေရတော့အဖြစ် လူနှစ်ယောက်ဆုံးပြီးလို့ရှင်တယောက်အကြောင်းပြောတာပဲလीခေါ်စစ်ဒီပြောတယ်ပြောတယ်လူတွေကတော့အံ့ဩစရာကောင်းတယ်နှစ်ယောက်ဆုံးပြီးလို့ပြောပြီဆိုရင်တတိယလူတယောက်အကြောင်းပဲပြောတယ်သူအကြောင်းလည်းမပြောဘူးကိုအကြောင်းလည်းမပြောဘူးဘယ်သူအကြောင်းပြောတော့တတိယလူတယောက်အကြောင်းပြောတယ်အေးကိစ္စရှိလို့မိမိရဲ့စကားပြောဘက်ကထသွားလို့ရှင်ဘာလို့ကြံရင်တုံမေးလေးငော့ပြီး तू လဲတူတူပဲပေါ့ ဒီလိုတွေပြောလို့ရှိကြတယ်လူတွေကเนาะအဲ့ဒါလူတွေဖြစ်ကြတယ်ဘัตတာရာမဆိုတာအတင်းဖြင့်ပြောတာသိတ်ဝါဒနာပါတယ်ပေါ့အတင်းဖြင့်ပြောပြီးအချိန်ကုန်နေမဲ့ပုဂ္ဂိုလ်တယောက်ဟာပညာရည်ဘက်ကတိုးတက်ဖို့ဆိုတာမရှိဘူးစီးပွားဘက်ကတိုးတက်ဖို့ဆိုတာမရှိဘူးကျမ်းမာရေးဘက်ကတိုးတက်လာဖို့ဆိုတာလည်းမရှိဘူးအရေးကြီးတဲ့အချိန်တွေတန်ဖိုးရှိတဲ့အချိန်တွေကိုဖြုန်းတီးပစ်နေရရောက်တယ်
ဒီကနေ့ထားမယ်မြတ်စွာဘုရားစကားတပြောပြောနဲ့အချိန်ကုန်နေလို့ရှိရင်ကြီးပွားတုတ်တက်မှုရဲ့အဟံတာဖြစ်လိမ့်မယ်